ဘာစီလိုနာအသင်းတိုက်စစ်မှုမက်ဆီကချန်ပီယံလိဆင်မီဖိုင်နယ်ပထမအကြော်ပွဲစဉ်မှာလီဗာပူးအသင်းကို3ဂိုးဂိုးမရှိနဲ့အနိုင်ရရှိခဲ့ပေမယ့်ဘိုလိုဝဲရောက်ရှိဖို့မသေးကြသေးဘူးလို့သတိပေးပြောဆိုလိုက်ပါတယ်။လီဗာပူးအသင်းရဲ့ပွဲမှာမက်ဆီကဘာစီလိုနာအသင်းအတွက်အနိုင်ဂိုး2ဂိုးသွင်းယူပေးခဲ့ပြီးသူ့ရဲ့ကစားသမားဘဝလီဗာပူးအသင်းဘက်ကိုပထမဆုံးအကြိမ်ဂိုးသွင်းယူနိုင်တာလည်းဖြစ်ပါတယ်။မက်ဆီက4ဂိုးဂိုးမရှိနဲ့အနိုင်ရရှိတာက3ဂိုးဂိုးမရှိနဲ့အနိုင်ရတာထက်ပိုကောင်းတာပေါ့။ဒါပေမဲ့လက်ရှိရလဒ်ကအလွန်ကောင်းမွန်ပေမယ့်ဘိုလိုဝဲရောက်ဖို့မသေးကြသေးပါဘူးလို့ပြောခဲ့ပါတယ်။လီဗာပူးအသင်းရဲ့ပွဲမှာမက်ဆီက free kick ကနေဘာစီလိုနာအသင်းအတွက်တတိယဂိုးသွင်းယူပေးခဲ့ပြီးဒီသွင်းဂိုးဟာနှပ်ပကောင်းမွန်ခဲ့ပြီးဘောလုံးကကံကောင်းစွာပဲဂိုးတိုင်အပေါ်တောက်ရောက်ရှိခဲ့တယ်လို့ပြောခဲ့ပါတယ်။ဒါ့အပြင်မက်ဆီကလက်ရှိအချိန်မှာဘာစီလိုနာအသင်းသားတွေဟာအရင်ကထက်ပိုပြီးစူးစိမ်းမှုရှိနေရမယ်လို့ဆိုခဲ့ပြီးအသင်းပရိသတ်တွေရဲ့အားပေးမှုကလည်းအရေးကြီးတယ်လို့ဆိုခဲ့ပါတယ်။လီဗာပူးအသင်းနဲ့ပွဲမှာ2ဂိုးသွင်းယူနိုင်ခဲ့ပြီးတဲ့နောက်မက်ဆီရဲ့ကလပ်အသင်းကစားသမားဘဝသွင်းဂိုးက6000ပြည့်မြောက်ခဲ့ပြီဖြစ်ပါတယ်။